ဦးဝဲမင်းသမီးစမလုတ်ခင်တဲ့မော်ဒယ်ပေါ့တယ်မိုင်းတဲ့လိန်းနာဆိုတော့ဦးဝဲကဇွဲရမ်းရှိတယ်သူကလေဇွဲရမ်းရှိတယ်ပြီးလို့ရှိရင်သူ့ရဲ့ဟိုနေထိုင်စားတောက်မှုကအရန်စီကန်းရှိတယ်ဒါပေမဲ့သူအရန်စားရတယ်သိလားမစားလို့မတင်တယ်သူအရန်စားရတယ်ဒါပေမဲ့ဟိုစားတဲ့အပေါ်မှာသူပြန်ပြီးတော့ workout လုပ်နိုင်တာပေါ့နော်အဲ့ဒါမျိုးလေးတွေပြီးလို့ရှိရင်စနစ်တကျအမြဲတမ်းရှိဟုတ်ဟုတ်ဘာဖြစ်ဖြစ်လေးဟိုဦးဝဲကဟိုသူ့ဘာသူဒီချိန်ထိမှကိုခန္ဓာလဲနှာနေတော့ရုပ်ကလေးလဲနှာနေတော့ဆိုတော့တမျောစရာသိကောင်းတယ်လေဘာမှမလုပ်ပဲနေတမျောစရာကောင်းတယ်အခုလိုမျိုးပေါ့ပြည့်သက်ကြတဲ့ထွက်လာပြီဆိုတော့လေဘာဖြစ်ဟိုပျော်ရတာပဲပေါ့နော်ဟုတ်ဒီအခုဆိုလို့ရှိရင်အခုတနည်းပွဲဆိုရင်သူလုံးမလို့အမိုင်းမထဲမသူနဲ့လေဒီကြားထဲမှာမတွေ့ပြဘူးလေဆိုတော့ဟုတ်ဘာဖြစ်မကြီးဝမ်းသာပါတယ်ဟုတ်တကားကတော့လေမရအရင်တော့အလုံးရှုပ်လို့လားမသိရုပ်ရှင်ဇာတ်ကတော်တော်များများမကြီးမကြည့်သူကတော်တော်များများလည်းမကြည့်မိဘူးပေါ့နော်နာမည်ကြီးတဲ့ကားတော်တော်များလည်းမကြည့်မိဘူးလိုင်းပေါ်မှာမှအတူလေးပြန်တက်လာတာလေးတွေကြည့်ရတာပေါ့နော်ကြည့်ရတဲ့အခါကျတော့ဘာဖြစ်ဖြစ်ဟိုပေါ့အရေးချင်းရှိတဲ့လူတယောက်ပဲလေနော်ဆိုတဲ့အခါကျတော့အရေးချင်းရှိတဲ့လူကိုပေါ့မကြီးဟိုအများနဲ့ရှင်းတတ်နေစေချင်တယ်ပေါ့နော်ဟုတ်ဟုတ်ဦးဝဲကဇွဲရမ်းရှိတယ်သူကလေဇွဲရမ်းရှိတယ်ပြီးလို့ရှိရင်သူ့ရဲ့ဟိုနေထိုင်စားတောက်မှုကအရန်စီကန်းရှိတယ်ဒါပေမဲ့သူအရန်စားရတယ်သိလားမစားလို့မတင်တယ်သူအရန်စားရတယ်ဒါပေမဲ့ဟိုစားတဲ့အပေါ်မှာသူပြန်ပြီးတော့ workout လုပ်နိုင်တာပေါ့နော်အဲ့ဒါမျိုးလေးတွေပြီးလို့ရှိရင်စနစ်တကျအမြဲတမ်းရှိဆိုတဲ့အခါကျတော့လူတိုင်းလူတိုင်းကတော့ဟိုဒါကသူ့ရဲ့လှပမှုတစ်ခုအတွက်တည်းမဟုတ်သူ့ရဲ့ကျန်းမာရေးအတွက်ပါသူထိမ့်သိမ့်ပြီးသူ့ဘာသူနေတဲ့အတွက်ဟိုအချိန်မရွေးပေါ့ဟိုသူ့အတွက်အဆင်သင့်ဖြစ်နေတာမျိုးပေါ့နော်အော်တင်းယူတာတော့မဟုတ်ပါဘူးကိုမျက်စိရှိမှမြင်နေတာပေါ့နော်ဟိုသူတို့တေးယူဆောင်နေဆိုရင်ကိုကမိုနီတာကြည့်ရတာဟိုမိုနီတာကြည့်ပြီးတော့အစီပြန်နေသလားချွေးထွက်နေသလားရှူတင်ရတဲ့ဆိုရင်အဲကွန်းတန်နေပါလေပါလို့မရဘူးလေအဲ့တော့အဲကွန်းတွေပဲပိတ်ထားတယ်ဆိုတော့အိမ်ထဲမှာရိုက်တဲ့အခန်းဆိုရင်ချွေးတွေပါထွက်တက်တယ်အဲ့ဒါဆိုပေါ့ဒီမိုနီတာနဲ့ချွေးထွက်နေလားပါလားပေါ့တစ်ခါလေကြားလို့ရှိရင်တချို့ကြော်ညာရဲ့ဒီပါညာဆိုရင်ဟိုဝဲဟဲဝဲအိုက်တင်လေးတို့လေးလောက်ပါလားဟိုလိုလေးလောက်ပါလားကွက်ဆရာတွေဝင်လောက်တာမဟုတ်သမလားအဲ့လိုမျိုးပေါ့ဟိုအမှန်တကယ်ကတော့ဟိုမလေးလာပဲနဲ့ကောင်းထဲမှာရောက်နေတာမျိုးပေါ့နော်တကယ်တမ်းညာတော့ကိုရိုက်တော့လဲအဲ့လောက်ကြီးတော့လဲကို့အရေးသွေးရရကောင်းမနေဘူးလေကို့တော်တော်ညံ့နေတယ်မှာပါတယ်နော်ဘာမှမပြောပါဘူးကို့တွေ့လို့ရှင်တော့မေမေတထိန်မကြီးကို့မေကတထိန်မသူအဲ့လိုပဲအဲမမရရဖြစ်တာတော့အများကြီးရှိတာပေါ့သမီးရယ်ဘာကြောင့်လဲဆိုတော့ဦးဝဲမင်းသမီးစမလုတ်ခင်တဲ့ model ပေါ့တယ်မိုင်းတဲ့လိန်းနာဆိုတော့အမှတ်တရဆိုရင် तू ဟာ miss ဟုတ်ကိုင်းပြိုင်ပွဲမှာ तू miss ရလေအဲ့ဒါမကြီးပဲအကုန်လုံးအဝေးစား make up တွေရောအကုန်လုံးမကြီးပဲလုပ်ပြီးအဲ့မှာ तू ရရတယ်ပေါ့နော်ဆိုတော့အဲ့ဒါတော့အမှတ်တရပေါ့နောက်ဟိုကားရိုက်ဖို့တွိုင်းနေလေလမ်းမှာတစ်ခါပေါ့နော်အဲ့လိုမျိုး accident တစ်ခုဖြစ်ဘူးလေအဲ့တော့လေသူတို့မိသားစုပဲမကြီးတို့ပါသွားတယ်အဲ့လိုမျိုးပေါ့